မနေ့ကဗန်ပွဲပြီးသွားပြီဆိုတော့ခေါင်းပွဲကိုကျွန်တော်တို့ပြောရအောင်လာပြန်ပြီ decision fighter တွေစောင်းရန်ပြောရခက်ပြီးစောင်းရန်သုံးသပ်ရခက်တဲ့ fighter လာပြန်ပြီ Marat Davishi Valiba Omali ကတော့ဘန်တန်ဝေတိုင်းရဲ့ champion ဆိုတော့တော်တော်များများသိရဲ့သူကလည်းလည်း popular ဖြစ်တယ်ဆိုတော့သိပြီးတော့မပြောတော့ဘူး Marat ကြီးကိုလည်းတချို့လူတွေပဲသိတယ်တော်တော်များများလည်းသိပါတယ်အဲတချို့လူတွေကြတော့ဒီ popular ဖြစ်တာကိုပိုသိကြတယ်ဗျာ Marat ကြီးကိုရှင်းပြမယ်မရက်က decision fighter ပါပလဲမောင်မတ်လို့ပါပဲတော်တော်လေးကိုမှပြင်းမကောင်းနဲ့တူတက်တော့တူလုံးနဲ့တုံးတက်ရလဲခက်တယ်ပြောရလဲနေလေးခက်တယ် decision fighter တွေကအကုန်အဲ့လိုပဲကျွန်တော်ထင်ဒီပွဲကလင်းယုံအတွင်းနဲ့ပလဲမောင်မတ်တို့ပွဲအတိုင်းဖြစ်မယ်လို့ကျွန်တော်ထင်တယ်မှတ်မိမယ်လို့ထင်ပါတယ်လင်းယုံအတွင်းဒီ all rounder ရတယ်ဒါပေမဲ့ပလဲမောင်မတ်ကတိတ်တောင်းတွေကိုမကာကွယ်နိုင်ဘူးနဘန်းသမားဆစ်ဆစ် background ကနေလာတဲ့ကစားသမား decision fighter ဆိုတော့တပွဲလုံးထုလိုက်ထောင်းလိုက်ကန်ပေါက်လိုက်ပြန်ကောက်လိုက်လုပ်ပြီးတော့အမတ်တက်ယူသွားတာနောက်ဆုံးချီကြတော့မှသာလီယွန်အတွက်ကနည်းနည်းပြန်လာနိုင်တယ်အမတ်မှာကြတော့အပြတ်သက်ဖြစ်ပြီးတော့ရှုံးသွားတယ်မှတ်မိကြလိမ့်မယ်လို့ထင်ပါတယ်ဒီပွဲလေးအဲ့လိုမျိုးဖြစ်ဖို့နီးစက်တယ်လို့မြင်တယ်ဗျာဘာလို့လဲဆိုတော့ Omali ကလီယွန်အတွက်နဲ့တူတယ် striking ကောင်းတယ်အဲလီယွန်အတွက်ကတော့ Orona ပို့ရတယ်ဆိုမဲ့ Omali ကတော့ဒီ striking သီးသန့်ပါတော့ကဲတူတယ်ထားလိုက်ပါတော့ Marat ကြီးကတော့ Blame Woman နဲ့တော်တော်လေးကိုတူတယ်နဘန်းသမားဖြစ်တာလည်းတူတယ်ပြင်းမှုကောင်းတယ်ကန်ပေါက်လိုက်ပြန်ကောက်လိုက်လုတ်တယ် decision အထိပဲသွားတယ်ပွဲတိုင်းဒီဘက်က decision နဲ့ပဲဖြတ်နေတာ22ပွဲမှာ18ပွဲနိုင်တယ်73ပွဲကိုတော့မှ decision နဲ့နိုင်တယ်စဉ်းစားကြည့်ဗျာ73ပွဲကိုတော့မှ decision နဲ့နိုင်တာတပွဲမှာတော့လဲထိုးမခံရဘူးဆိုတော့ Omali အနေနဲ့ရော Marat ကြီးရောလဲထိုးနိုင်ပါမလား Omali နဲ့ဒီနေ့ပိုင်းနေမှာတွေ့ခဲ့တဲ့ကစားသမားတွေကိုပြောပြမယ် Patro Munyo striker ပဲ Peter Yan striker ပဲ Ejimin Starling all rounder တော့ရတယ်ဒါမဲ့ striking back ကိုပို့သွားတယ်ညံများတဲ့ကောင် Marlon Vera striker ပဲဒီ၄ယောက်နဲ့ပဲသုံးသပ်ရမယ်ဆိုရင်သူ့ကို6လောက်ပြေးဆွဲတာဒီစတာလင်တယောက်ပဲရှိတယ်စတာလင်ဒီနဘန်းဘက်ဂရောင်းအဆိုပဲမဲ့အဲ့လောက်ကြီးဝက်စလာစစ်ကြီးမဟုတ်ဘူးမရက်ရဲ့ဝက်စလင်စကေးရပို့ပြီးတော့မြင့်တယ်ဆိုတော့မရက်ဒမရှင်ဗလီရဲ့တိတ်တောင်းနေကိုအိုမယ်လီကတဖန်လုံနိုင်ပါမလားဟင်နရီစီဟူတို့ကိုကျုံဝိုင်းလေမှာစတန်ဒင်းဂယ်လိုတွေဆွဲပြသွားတဲ့ဝက်စလာတယောက်ရဲ့တိတ်တောင်းနေကိုသူတဖန်လုံနိုင်ပါမလားမရက်ဒမရှင်ဗလီတိတ်တောင်းချလို့မရတာဒီဂျိုးစေးရဲ့တယောက်ပဲရှိတယ်โจเซ่เอโดก็เลยสောက်ยันตึกดาวดิฟันก้าวในกษาธรรมม่อโลตาไม่ยากเกราดาเรามาเพรสเชอร์บายเนี่ยกราวด์คอนโทรลบายมาดีโอเวอร์ออลมาတော့มาเรจีอ่ะตาနေเซ่เบปีเตอร์เยนโนဆိုလဲตึกดาวดิฟันก้าวน่ะเบဒါပေမဲ့มาเรရဲ့ตึกดาวကို against မလုံးနိုင်ကြဘူးဆိုတော့ဒီလိုသုံးသက်လို့တော့ရမယ်โอมาลีအနေနဲ့สตาลินရဲ့အမားတစ်ချက်ကိုထီမီမီไรฮันတစ်ချက်ထိုးနိုင်တဲ့ပုံစံမျိုးမရက်ကြီးကိုထိုးနိုင်မယ်ဆိုရင်တော့ဒီဘက်မှာမျောလင်းလို့ရမယ်အဲ့လိုမဟုတ်ဆိုရင်တော့မရက်ကကင်ပေါက်လိုက်ပြန်ကောက်လိုက်နဲ့ပဲအမှန်ဆုံးဖြတ်ကိုရောက်ပြီးတော့ decision နဲ့ပဲသူ့ရဲ့ champion ကဘက်ကိုယူသွားနိုင်ကြီးများနေပါတယ် Omali ကစတာလင်ကို counter punch ထိုးနိုင်တယ်ဆိုတာကစတာလင်ကဒီလက်ကြီးနှစ်ဖက်အောက်လွှဲပြီးတော့ဝင်တက်တဲ့ stand ချောက်ရသွားတာမရက်ကဒီ long cut high cut full cut ကိုလုံးဝမကျတဲ့ stand နဲ့ဝင်တာလွယ်တော့မလွယ်ဘူးတိလေမကင်ပေါက်လိုက်ပြန်ကောက်လိုက်တော်တော်လေးဖြစ်ပုံများတယ်ပြင်းမှုလည်းကောင်းလည်းမယ်မရက်ကြီးတောက်လျှောက်ချက်လောက်ဆွဲတင်တာကိုခင်ဗျားတို့မကြည့်ချင်လဲကြည့်ကြည့်ချင်လဲကြည့်ရမယ်ပွဲလို့မြင်တယ်ပေါက်ကြီးမှာ Omali ကို 1.98 မရက်ကို 1.83 ဖောက်ပေးထားတယ်ဒါက 3 way ပေါက်ကြီးမှာဆိုရင်ဒီလိုပေါက်တယ် 2 way မှာဆိုရင်တော့ Omali ကို 2.082 မရက်ကို 1.734 ပေးထားတယ်ဆိုတော့ 2 way မှာဆိုရင်မရက်ကြီးကအထက်ကြီးပေါက်တယ်ပေါ့3 way မှာဆိုရင်တော့ဒါ50-50နီးပါးလောက်လို့ပြောလို့ရတယ်။ဒါတွေကိုတော့ကျွန်တော်ဘာမှဟုတ်တော်ရှိမဟုတ်တော်ရှိကောင်းကြီးမကောင်းကြီးမစိုးလို့ချင်ပါ။ဒါပေမဲ့ Omali ဒါ Starling ပွဲကလိုမျိုး counter punch မထိုးနိုင်ဘူး KO ကြလောက်တဲ့ power နဲ့မထိုးနိုင်ဘူးဆိုရင်တပွဲလုံးက Marat ကပဲထူရင်ထောင်ရင်ဖိရင်သိရင်လှမ်းရင်ချုပ်ရင်ကင်ပေါင်ရင်ခြေထောက်ဆွဲရင်နဲ့ပဲ split or majority decision တစ်ခုခုနဲ့နိုင်သွားလိမ့်မယ်လို့ထင်တယ်ဒီဘက်မှာကျွန်တော်ရဲ့စိတ်ထဲမှာ Marat ကြီးနိုင်မယ်လို့ပဲထင်နေတယ်။ဘာလို့လဲဆိုတော့ရှေ့ပွဲလေးဖြစ်ပြီးသွားပြီလေ။ Leon Adrian နဲ့ Blaine Moama ပွဲမှာလည်းဖြစ်ပြီးသွားပြီဆိုတော့ဒီလိုပဲပြန်ဖြစ်လိမ့်မယ်လို့ကျွန်တော်စိတ်ထဲမှာထင်နေတယ်။ဟုတ်ပြီဒါကတော့ UFC 306ရဲ့ကောင်းပွဲကိုကျွန်တော်ရဲ့အမြင်ပါ။ခင်ဗျားတို့ရောဘယ်လိုမျိုးထင်လဲ။အောက်က comment မှာဆွေးနွေးပေးသွားလို့ရပါတယ်။ကျွန်တော် comment တွေဖတ်ပါတယ်။ Okay ဒါတော့ပါပဲ။ကျွန်တော်နေရတာပါ။ Channel MS ရပါ။စကားကြီးလည်းမရှိတော့ဘူး။တနေ့ဝင်နေကြရင် Telegram မှာပြန်လဲတွေ့ရအောင်။တတား